Taiwan Jijo Brayu Changu Chaye Yadu Tata Mugo, Satimba Tonsa Yenema, Seeing Jet Chabame, Taiwan Jijo Pi, Shinna Tata, Ganta Chata, Jolon Nabi Lasura, Songpiapo, Wunjijo Brayu Yadu Tata Mune Patabi, Tain Chicken Ubri Tiaunga, Satimba Tonsema, Seeing Jet Chamaba, A Tai Kind Few Time Bodyguard, Tiauma, Tiasuet Halo, Konyon Tinjima, Brayu Go, Wunjijo Pigane, Sangan Tabari, ตุลาทอกဖြစ်တဲ့ပရာဝုစ်ဝန်ဆောင်ကတရားရုံးစီရင်ချက်ကိုဆိုင်ငံ့ထားပြီးအိမ်ဆောင်ဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်နေပါတယ်စစ်တပ်ကြီးကဲခေါင်ပရာယုဟာရွေးကောက်ခံဖြူတိုင်းအစိုးရကိုဖျောက်ချဖို့2014မေလမှာအာဏာသိမ်းခဲ့ပြီးသူရဲ့အာဏာရှင်အုပ်ချုပ်ရေးကိုအဲ့ဒီနှစ်စက်တင်ဘာလမှာပြင်ကတရားဝင်အသိအမှတ်ပြုခဲ့ပါတယ်တက္ကရေးဆွဲထားတဲ့ဖွဲ့စည်းပုံအရရွေးကောက်
ကျွန်တော်တို့ကအနာသိမ်းမှု၂ချိန်နဲ့အချမ်းဘတ်ဆန်တော်ပြမှုတွေပါဝင်နှစ်၂၀နီးပါအဆက်နှစ်ပြတ်နိုင်ငံရေးမငြိမ်မသက်ဖြစ်နေရတဲ့နောက်ဆုံးအပိုင်းလို့ပြောလို့ရပါတယ်။နိုင်ငံရေးမှာစစ်ဘက်ဆိုင်ရာတိုက်ခိုက်အင်အားစုကပါဝင်လာနေသလိုနိုင်ငံရေးတည်မြေကြီးထွားလာတဲ့နေ့မှာကိုစားပြမှုပိုရဖို့တောင်းဆိုမှုတွေပေါ်ပေါက်ခဲ့ပါတယ်။ထိုင်ဝမ်ဂျီဂျိုပရာယူဟာဘီမဲရော်ဂ
ဒီနေ့ကတော့ပရာယုရဲ့ဝင်ကြီးချုပ်ဖြစ်ခဲ့တဲ့ဆိုင်ငံခံထားရပြီးကာကွယ်ဝင်ကြီးပြောင်းလဲနေပါတယ်။